ငငယ်လေးတည်းအကြတော့ဆိုပြီးဖိဖိအားချအဲ့လိုမျိုးတွန်တင်တာမျိုးတွေအများကြီးရှိရအောင်ဆိုပြီးတို့အဖေနဲ့ဆိုပြီးနဲ့မနက်ခင်းမိုးလင်းအဲ့လိုလမ်းလျှောက်သွားတာမျိုးတွေရှိရဲအဲ့လိုမျိုးဆိုလို့ရှိရင်ဖေအမြင်းနှန်းပေါ့နော်အနားမှာအဲသူကစကလုံးနေနဲ့တွန်တင်တာမျိုးရှိရဲအဲ့လိုမျိုးပေါ့အဓိကကတော့၅ဘာတီလာလုံဖို့ပေါ့နော်ကံ၅ဘာလုံဖို့အများကြီးငငယ်လေးတွေကတွန်တင်တာဆိုတဲ့အခါကျတော့အဲ့ဒါကလည်းဆိုပြီးအတွက်ဒါတကယ်ကိုအဖိုးမပြတ်နိုင်တဲ့ကျေးဇူးတရားပါဆိုပြရင်ဒီတဲမှာနာမည်ကတော့ကြော့ကြော့ဆိုရဲဟိုကမာလေးပေါ့နော်အဲအဲ့လိုမျိုးနာမည်လေးနဲ့တွေ့ဆောင်ရမှာပါကာရက်တာကတော့မပြောဖြစ်သေးပါဘူးရှင့်ဟုတ်အော်ဟုတ်တယ်ရှင့်အဲဒါပထမဆုံးပြန်ပြီးတော့ဟိုရိုက်တက်ကားလေးပါဟုတ်အဲတခြားကတော့အဲ့လိုမျိုးပေါ့နော်ကြော်ညာရိုက်ကူးတာလေးတွေဓပုံရိုက်ကူးတာလေးတွေပြီးတော့အဲ့လိုပွဲတက်ပေါ့နော်ဖွံ့ပွဲတက်တွေအဲ့လိုမျိုးလေးပဲရှိပါတယ်ရှင့်ဟုတ်အဲဒီနေ့ကဒါအဖေများနေ့ပေါ့နော်အဖေများနေ့အတွက်ကိုလည်းဒါဆိုပြရစတောင်းပေးခြင်းပါတယ်ရှင့်ကဘာပေါ်မှာရှိရှိသမျှကျေးဇူးရှင်ဖခင်များအားလုံးပေါ့နော်စိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံပါစေလို့စတောင်းပေးပါတယ်အဲပြီးတော့ဆိုပြဖေဖေဆိုလို့ရှိရင်လည်းဒါဆိုပြတို့မိသားစုအတွက်တကယ်ကိုရှေ့ရနေပြီးတော့မမမမနဲ့ရက်တည်ပေးတယ်အဲပြီးတော့ဆောက်ရှောက်ပေးတယ်နောက်တစ်ခုကကြတော့ဟိုစုပြေတို့အများကြီးပန့်ပိုးပေးတယ်ပေါ့နော်အဲ့အတွက်လဲစုပြေတို့မိသားစုလဲဒါဘယ်လိုပြောရမလဲဖေဖေရဲ့ဒါမြစ်တာတွေနဲ့ပဲစုပြေတို့နှွေးထွေးရတယ်လုံခြုံရတယ်ဆိုတဲ့အခါကျတော့ဒီလိုပဲကဘာပေါ်မှာရှိတဲ့ဖခင်များအားလုံးလဲပေါ့နော်ဖေဖေပါဝင်ကျမ်းမာပါစီချမ်းသာပါစီလို့စုပြေကအဖေများနေ့မှာစတောင်းပေးပါတယ်ရှင်အဖေနဲ့ပတ်သက်ပြီးတော့အမတ်တရားရတော့အများကြီးရှိပါတယ်ငငယ်လေးတည်းကကြတော့စုပြေကိုဖေဖေအားချအဲ့လိုမျိုးတွန်တင်တာမျိုးတွေအများကြီးရှိရအောင်စုပြေတို့ဖေနဲ့ဆိုပြေနဲ့မနက်ခင်းမိုးလင်းအဲ့လိုလမ်းလျှောက်သွားတာမျိုးရှိရဲအဲ့လိုမျိုးဆိုလို့ရှိရင်ဖေကအမြင်းနှန်းပေါ့နော်အနားမှာသူကစကလုံးနေနဲ့တွန်တင်တာမျိုးရှိတယ်အဲ့လိုမျိုးပေါ့အဓိကကတော့၅ဘာတီလာလုံဖို့ပေါ့နော်ကံ၅ဘာလုံဖို့အမြဲတမ်းငငယ်လေးတွေကတွန်တင်တာဆိုတဲ့အခါကျတော့အဲ့ဒါကလည်းဆိုပြေအတွက်ဒါတကယ်ကိုအဖိုးမပြတ်နိုင်တဲ့ကျေးဇူးတရားပါဒီအတွက်ဒါကကျတော့ဆိုပြေအတွက်ဒါအဖိုးမပြတ်နိုင်တဲ့တတ်မိုးရှိတယ်အဆုံးမနဲ့ဒါဖေးရဲ့ဘယ်လိုပြောမလဲကျေးဇူးတရားပါဒါကြောင့်မို့လို့လဲဆိုပြီးငါးပါးတိလာလဲစောင့်ထိန်ဖြစ်တယ်ဆိုတဲ့အခါကျတော့လေဟုတ်အဲ့လိုမျိုးလေးတော့အများနဲ့တွန်တင်ပေးဖြစ်တယ်ပြီးတော့ပေါ့နော်ဘယ်လိုပြောမလဲဟီရီအော်တာပါနဲ့ပတ်သက်ပြီးတော့လဲတင်ချာပေးတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေအများကြီးတင်ပြဖြစ်ပါတယ်ဖေးရလေဟုတ်ကျောင်းမှာလာချိုလာဖို့ရှိလားရှိရဲ့ဖေးပဲပို့တာဟိုးငငယ်လေးတွေကခလေးဘွားတွေကအခုချိန်ထိဖေးပဲပို့ပေးတာအဲ့လိုရလို့တော့မသိပါဘူးသိလားဆိုပြရလေအမြဲတမ်းအဲ့လိုကြောင်းသွားပြီဆိုလို့ရှင်လေဖေဖေးဆိုင်ငယ်တော့ကနေပြီးတော့ပါသွားပြန်လာပြီဆိုလို့ရှင်လေဖေဖေးလာကြိုတယ်အဲ့လိုမျိုးပါပဲဟုတ်ဆိုပြရကြာလေမိဘနှစ်ပါးစလုံးအမေရောအဖေရောကျမကြီးမကောင်းပါအရန်ကြောက်အရန်စိတ်ပွဲဆိုပြရအရန်စိတ်ပူတတ်တဲ့သူမျိုးလေဆိုရခါကြတော့အဲ့လိုနေထိုင်မကောင်းဘူးဆိုလို့ရှင်ကိုဟာဘာဖြစ်လို့လဲစေကန်းသွားပြပါအဲ့လိုမျိုးပေါ့နော်ပူပန်တတ်တာပေါ့နော်ပူပန်တတ်တယ်ဆိုရခါကြတော့မိဘတွေကတော့လေအသက်ရှည်ကြီးနဲ့ကိုယ်ဘေးနားမှာရှိစေခြင်းနဲ့ကြမ်းကြမ်းမာမာနဲ့ပေါ့နော်အဲ့အတွက်ကိုလည်းအဲ့လိုမျိုးလဲဆူတောင်းတယ်အဲ့လိုမျိုးအသက်ရှည်ကြီးနဲ့ကြမ်းကြမ်းမာမာနဲ့ပေါ့နော်ကိုယ်လည်းကိုတက်နိုင်သလားကိုလှုပ်ကြွေးပြုမယ်အဲ့လိုမျိုးကိုနားမှာကြမ်းကြမ်းမာမာနဲ့အသက်ရှည်ကြီးနေပေးပါလို့ပဲပြောခြင်းတယ်ကောင်းပါတယ်ဒီပါနှစ်ပါးစလုံးဟာជីជីမမအဲ့လိုမျိုးကြီးလေအမရှိဘူးဖေဖေကတော့သွေးသွေးနည်းနည်းတော့ရှိရဲဒါမဲ့လည်းအဲ့လိုမျိုးအရန်ကြီးပေါ့နော်စုံရရတော့တဲ့အမျိုးမရှိဘူးစေးတော့ပါညာဆိုလို့ရှိရင်တော့ရပါတယ်ဟုတ်ဒီကားကြတော့လေဒီမင်းသားနှစ်လက်ရဲ့နာမည်ပေါ့နော်မင်းကောင်းနဲ့မင်းမြတ်ဆိုတာမင်းသားနှစ်လက်ရဲ့နာမည်ပါအဲ့ဒီနာမည်လေးကိုဒါဒရိုက်တာကသူတို့ရဲ့နာမည်လေးကိုခေါင်းစဉ်တက်ထားတာပါဆိုတော့ဒီကားလေးထွက်လာလို့ရှိရင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်